Team Radio YouTube ပရိသတ်တွေ အားလုံးပဲ မင်္ဂလာပါ အခု Team Radio YouTube ပရိသတ်တွေ အတွက် ကဘာကြီးဘဝ ကျမဆိုရယ် ဇလန်လေးကို ဖန်တီးထားပါတယ် ဒီ ဇလန်ထဲမှာတော့ လေပြေ အဖြစ် Izzy Spare အဖြစ် ကိုမြတ်ဖုံး and ပြီးတော့ နောက်ထပ်ဆရာ character ကိုကို character နေရာမှာလည်း မြတ်ဖုံးက ပါဝင် တရုပ်ဆောင်ထားတယ် မမတီနေရာမှာကတော့ မနန်းနွယ် ဖွေးနေရာမှာကတော့ June နဲ့ အမေနေရာမှာကတော့ ဦးက ပါဝင် ပြီးတော့ တရုပ်ဆောင်ထားပါတယ် ရုံတွင်းမှာ ဖြစ်လိဖြစ်တာ ရှိတဲ့ ဇလန်လေးတွေကို ဇက်ရင်ဖွဲ့ပြီး တိုက်ကူးထားတာ ဆိုတော့ ပရိသတ်တွေ လည်း တိုက်နှစ်သက်မယ် လို့ မျှော်လင့်မိပါတယ် နော် အမလေး ညီကို စောင့်နေတာ No, you must somehow wear jabbing me. Together, though Lura gone Lilo bean, Sally Joe's our book on the long name. When you mount down there, that door, my way. Ha! John Labby Molin, Korea's a land down with Johnny. Throw the knee soon and the other, a logo, I own a sign name. A chance they show for Gaunabe. Young is a long chago, Tonga, Tiotoya, Tiotoya, Young is a long chago, Tiotoya, Tiotoya. Shoot to me, say I'm a bow and now, no, say I'm a bow and now, sing any machine, sing me as I don't even know it, I don't know it. Turame, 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 hey, Uriah, Kayaminetti, Tome, hey, Uriah, Ninetia, Tome, hey. ဟုတ်ပြောနေရလားဒီမှာတိုးလို့မရမမြင်ဘူးလားရှေ့ရလူတွေတိုးမှာငါလည်းတိုးလို့ရမှာပေါ့တယောက်တည်းတိုးနေညက်စီသွားမှာပေါ့ဒါလောက်လူတွေများနေမမြင်ဘူးလား ရုံးလာပြီးအလုံးမလုံးပဲမိုးလင်းနေ Sorry ပါ တနေ့မှာကို idea ပေါက်မြောက်သွားဟုတ်ပဲ ဟဲဟဲအနေနဲ့ဟဲဟဲလို့လေနည်းနည်းအမြင်ကက်စရာအတန်ပြောရင်း Okay อะไรดูยอมเสมอเอ๊ะอย่าไปดูเอ๊ะยอมเสมอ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